ရန်ကုန်မြို့ရဲ့မြစ်တစ်ဖက်ကမ်းမှရှိတဲ့ဒီမြို့ရန်ကုန်မြို့ရဲ့လူဦးရေဆယ်ရာခိုင်နှုန်းလောက်နေထိုင်တဲ့ဒီမြို့ရဲတအုပ်လူဦးရေ2000လောက်ကိုထိန်းသိမ်းနေရတဲ့ဒီမြို့လှိုင်သာယာမြို့လှိုင်သာယာမြို့အတွင်းမှာနေထိုင်တဲ့လူနေမှုဘဝတွေအကြောင်းကိုတင်ဆက်ပေးသွားမယ်ဒီတစ်ပတ်တို့ပြေတို့မြေအစီအစဉ်ဖြစ်ပါရခင်ဗျကျွန်တော်ကတော့ဝနာဆွေပါအမြဲတမ်းအုံနောက်ထဲမှာစဉ်းစားနေတယ်။ဘာဆိုဘလို့ရရမလဲဆိုတော့အကြောင်းပဲစဉ်းစားနေတယ်အမြဲတမ်းလောက်တိုင်းလာပတ်စံရလာမယ်ဆိုရင်တော့အမြဲတမ်းပေါ့လောက်ကအဲ့16နာရီအဲ့24နာရီရှိတဲ့ချိန်16နာရီလောက်ကအလုပ်ချိန်ပဲဖြစ်ချင်တယ်။ဘာမြဲနားချိန်ဆိုတာမထားချင်ဘူး။ဘာဖြစ်လို့လဲဆိုတော့ဖိသားဆိုချင်းချင်းတတာထားနိုင်မယ်လို့ဆိုလို့ရှိရင်အဲ့လိုပဲဒီတမအားစီဝါလို့ဆိုရင်ဘယ်လောက်ပဲလောက်ရလောက်ပါတမရအလုပ်ပဲလုပ်ချင်တယ်ဟုတ်ကဲ့လေကိုယ့်ရဲ့အောက်ခြေကနေအောက်ခြေကနေလှုပ်လာတဲ့လုံမလို့လေရုံးကန်နေရတဲ့အတွက်ကိုကိုယ်တိုင်းပဲသိတယ်လေအဲ့လိုအဲ့တော့ဒါလည်းချိန်ရရင်ဖယ်ရီသွားစီရတော့ဖယ်ရီသွားသုံးလေးဘက်ကကြတော့လမ်းကောင်းနေတယ်ဝေးတယ်နည်းနည်းဒီငါးလေးဘက်ကနေပတ်ပြီးတော့ငါထိပ်ပါလေကားပဲရှိတယ်။အဲငါထိပ်ပါတော့စီးရ။တမရမဟုတ်ဘူးလေစိတ်မရှိဘူးလေ။ဘောဘောလေးစိတ်အစိတ်မရှိတော့ဟိုဘက်လမ်းအမကြီးရဲ့မှတ်ပုံနဲ့တမငါပြီးတော့စိတ်ုံလေးကိုစပြီးဝင်ပြွားတယ်။အဲ့မှာလေစားလို့တဲ့ချိန်မှာဝင်ဝင်ရတမီးတို့ရဲ့အဲတမီးတလားဝင်ဝင်ရ2000ကျော်ပဲရတယ်ဝင်ဝင်ရအဲတလားလုံးလုံးအခုလို့ all in နေတမန်လုံးမိုးလင်းတီကိုဆင်းတော့မှလာမိုးလင်းတီလုံးလုံးမှလာမှတမီးတို့မှာတလားကိုတလားကို4000ဝင် 5000 ရတာအဲလိုမျိုးမိုးလင်းတီဆင်းရတယ်မိုးလင်းတီဆင်းရတယ်ည12နာရီတီဆင်းရတယ်အဲလိုအေးတွေတော့ပြတ်တာပေါ့အဲလိုမျိုးသမီး73နှစ်ခရေရနေပြီးတော့အခုထဲချုပ်ပဲလောက်လာလားအခုအသက်26နှစ်ပြည့်သွားပါပြီကျုပ်ဆီဆိုတော့ဗာလောက်ရလဲဆိုတော့အခုအထဲကိုရောက်လာပြီဆိုလို့ရှိရင်အဲ့ထဲကို quality ကောင်းကောင်းစစ်နိုင်ရမယ် quality ကောင်းကောင်းနဲ့ခိုးဘက်နိုင်ငံကြီးပါသွားတဲ့အထိကိုဒီထဲရပါတော့အရန် good ထဲဖြစ်နေရမယ်ဘလုံးကိုစတဲ့နေရာမှာဘယ်နေရာမှာချုံရင်းချက်မရှိစေရဘူး။အဲ့လိုပုံစံမျိုးလေးပေါ့။ကိုရီလုံနေတဲ့လုံကိုလည်းဘယ်သူမှဝင်ပြီးတော့အဲ့လိုကျူစီဆိုတဲ့လုံကဟိုကဘာလဲကျူစီချင်းချင်းပဲနားလေလေ။ကျူစီကကူကျူစီကလည်းကူညီလို့တခြားလူကူညီလို့မရဘူး။အဲ့လိုမျိုးဖြစ်ရှိ။အထဲစက်ကတော့စိတ်ကျဉ်းနေဆိုအပျော်ဆုံးပဲ။အဆင်ပြေပါတဲ့အလုပ်လုပ်ရတာတော့အဆင်ပြေပဲ။ဒါပေမဲ့တော်ပန်းထားသလောက်ဝင်ငွေရတော့ဝင်ငွေဆိုတာတော့မရလာဘူးပေါ့ဒီထဲကျုပ်မှလုတ်ပြီးချမ်းသာသွားတယ်ဆိုတော့လူလည်းမရှိဘူးနေစားလုတ်ပြီးတော့လည်းချမ်းသာသွားတယ်ဆိုတော့လူရှိဘူးချေတော့တထေးကြတော့ကိုသူတို့လည်းပတ်စံသူတို့လည်းပေးနိုင်အခုအိုဒီမရှိတော့လောက်ခလာစားတိုင်းတော့သူတို့ပေးထားတာပဲလေကိုတို့တော့တောင်းပြီးရောညံ့ညံ့ပေးပါလို့တောင်းလို့မှမရတာပြလို့ရှိရင်အခုခုနကပြောသလိုပေါ့အလုပ်တိုင်းလုံးလုံးနေတိုင်းတော့ပတ်ဆက်ရမယ်ဆိုလို့ကတော့24နိုင်16နိုင်ရအလုပ်ချိန်ပဲဖြစ်ချင်တယ်ကိုရီးယားတနေ့လောက်တနေ့စာဟုတ်တယ်မလားဒီလစာလေးရမှလာကိုအဆောင်ကပေးရမယ်ဆိုတော့စိတ်ကကိုယ်မှာရှိနေတဲ့အတွက်အလားဒီလောက်ပဲငါလောက်ကမှာငါဘဲမှအချိန်ဖြုံးနေလို့အချိန်မရှိငါမှမရှိဘူးရှိနေအချိန်ရှိနေပြင်မဲ့လဲငါမှအားတဲ့နေရအားတဲ့နေဆိုတော့ငါမှမရှိဘူးငါအလုပ်ပဲလုပ်ရမှာဆိုရဆန္ဒပဲကိုမရှိဘူး
ာလာဒီလားဆိုရင်ပြောင်းဆုံးတော့တိတ်တောင်းကြော်ပဲရတယ်တိတ်တောင်းကြော်ပဲဆိုတော့ဒီမှာဟိုအေးဒီမှာဟိုပါပဲဆောင်းလာစားပြီးလေးတောင်းကြော်ပြီးရမယ်လေလေးတောင်းကြော်ပြီးရမယ်ဆိုတော့စီမပြေတော့ဟိုဆုပ်ဖို့ရပါတယ်မင်္ဂလာစေသွားရမယ်ဆိုလို့ရှိရင်အဲ့မျက်စိလည်နေပဲကြားထဲမှာမသွားမှမတော်တတ်တာတယောက်တည်းမသွားတတ်ဘူးမင်္ဂလာစေရောက်မှကိုယ်တငယ်ချင်းတွေကအဲ့လိုအထယ်ဒီပါတွေဝယ်တော့တစ်ခါရောက်ဘူးတယ်အဲတစ်ခါရောက်ဘူးတယ်ဖြစ်ရှင်ဒီကနေခိုးပတ်ဆက်မှုဆုံးလိုင်းကစီးသွားရောက်အဲ့မှာရောက်တယ်ဘယ်မှာဆက်ရုံရှိတယ်ဘယ်ဟိုသွားဆိုမသွားတတ်တော့ဘူးရေကုန်မြို့ထဲမှာသွားတတ်တဲ့နေရာဆိုလို့ရှိရင်ဒီနှစ်မှတ်တိုင်သုံးမှတ်တိုင်လောက်ဝယ်တဲ့နေရာမိခွက်စေရောက်ဘူးတယ်အင်းစိတ်ကြီးတော့အဲ့လိုလိုင်းကစိတ်တက်တယ်ရေကုန်ထဲမှာဆိုတော့ဖျားတွေဖျားဖို့ရောက်ဘူးတယ်ပေါ့ရေကုန်ဖျားတွေအဲ့လိုလိုမော်ဘီဘတ်တွေမှာဆိုလို့ရှိရင်ဂျပန်ဖျားရောက်ဘူးရယ်ရီမန်ချက်ဆိုရင်ကိုဘွားထဲမှာရီမန်ချက်ဆိုလို့ရှိရင်တော့ဒီမိဘတွေနဲ့ပဲပတ်သက်တာပေါ့ခေါင်းထဲမှာတော့အများနဲ့မိပါပဲစဉ်းစားဘဝတော့ကိုရက်တည်ပုံမစင်အောင်မိသားစုနဲ့ဇုံတွဲပြီးပဲဖြစ်လာမယ်ပြဿနာကိုပဲရင်ဆိုင်ဖြေရှင်းမယ်အဲ့လိုပဲစဉ်းစားတယ်အမြဲတောင်းရလေဆရာမဖြစ်ချင်တာအမြဲလေရှေ့တည်းရပြီးတော့နေမကြဘူးဘယ်တော့မှနေကြပြီးအရှုံးမပေးဘူးတမရနေကြရဆိုရှုံးပေးတာနဲ့တူတူပဲဘဝမှာဘယ်တော့မှအရှုံးမပေးရဘူးနေတယ်မမမမမိဘရဲ့ရှိမှာရက်တည်မယ်ဆိုရက်စိတ်ပဲတမိမှာရှိတယ်။လိုင်းသားဆိုတာစတင်ခဲ့ဘယ်လိုမျိုးလဲပေါ့နော်။အဲအဲ့ဒါလေးတစ်ချက်လောက်ရှင်းပြပေးနိုင်မလား။ဟုတ်ကဲ့။ဒီဒီလိုင်းသားကကျွန်တော်တို့ရေကင်းပြီးကာလပေါ့89ခုနှစ်လောက်ကကျွန်တော်တို့ရောက်ပါတယ်။ပြောတဲ့ခါမှာလမ်းမတွေလည်းမရှိသေးပါဘူး။သူနေရာတွေကဘွက်တွေပဲပေါ့။နော်လေခွင်းနေတဲ့မှာကျွန်တော်အဲဒီမြေခွက်ချပေးတာအဲရိုးရထဲမှာနေခဲ့ရတာပေါ့အလန်သားမှာဆိုရင်ပထမအောင်ဆိုရင်ကျွန်တော်ဘွက်ထဲမှာပဲရုံးကံပြီးတော့သွားလာနေရတယ်မြေခွက်ချောင်းချမှာဆိုတော့တော်တန်လူလဲဒီဘက်ကိုမလာကြပါဘူးအမှန်တန်ဆင်းရဲတဲ့ပုံစံတွေကဒီဘက်ကိုလာနေကြဒီနေ့တော့တိုးတက်လာတယ်ပြောရမှာပေါ့နော်လမ်းမဆက်တွေအစဒရားအရာအစဒရား3-4ဆင်းတော့ဖြစ်လာတဲ့ခါကျလမ်းမဆက်တွေကောင်းသွားတဲ့ခါကျအန်တာဖုံပြိုးလာတယ်လို့ပြောရမှာပေါ့နော်အစအခုလိုင်းသားရတရားဥရီဇူမူကြီးအပိုင်းဒီမှာလဲမြို့ကြီးရကြီးတော့ထိမ့်သိမ်းရခက်မယ်လို့ထင်တယ်ခင်ဗျအဲ့တော့အမတ်တယောက်နေနေပါတော့ဘယ်လိုမြင်သလဲဆိုတာလေးတစ်ချက်လောက်ပြောပြပြပါဗျာလိုင်းသာယာမြို့နေရရန်ကုန်မြို့ရလူဦးရေက100ခန့်လုံးရှိတယ်ဆိုတော့လူဦးရေအမတန်မှများတယ်ရန်ကုန်မြို့ရလူဦးရေအများဆုံးမြို့နေဖြစ်တယ်လို့ဒီစက်မှုဇုံရှိတဲ့အတွက်မြန်မာနိုင်ငံမှာအကြီးဆုံးစက်မှုဇုံရှိတဲ့အတွက်နေမြေအသီးသီးကပေါ့ဒါရောလောက်ကန်ကြတယ်ဆိုတော့အဲ့ခါမှာလူပေါင်းဆောင်ကလိုင်းသားရကိုစုလာကြတယ်စုလာတဲ့အခါမှာလူပေါင်းဆောင်ဆိုတာနဲ့အညီတရားဥပဒေစိုးမိုးမှုကလည်းစိန်ခေါ်မှုတရက်အနေနဲ့ဖြစ်ပေါ်လာတယ်ဘလို့စိန်ခေါ်မှုလဲဆိုတော့တရားဥပဒေစိုးမိုးမှုမှာနှစ်ပိုင်းရှိတယ်ဒါရောက်နေထိုင်ကြတဲ့လူတွေအပါအဝင်ငကိုရှိတဲ့ပြည်သူလူထုနေရက်လုံးမှာဥပဒေကိုလိုက်နာနိုင်မှုအားနေတဲ့မူခင်အဖြစ်ပေါ်ဆုံးမျိုးနယ်တစ်ခုထဲမှာထိတ်ဆုံးကပါနေတာဒီစိန်ခေါ်မှုတွေကြောင့်ပဲဖြစ်ပါတယ်အဲ့ဆိုဆိုလိုချင်တာတရားဥပဒေစိုးမိုးမှုအရာမှာလည်းဒီမှာထိန်းချုပ်မှုလိုအပ်နေတဲ့ဒေတာတခုလို့ပြောလို့ရပါတော့เนาะဟုတ်အခုဒီနောက်ဆက်တွဲမှာအခုကျွန်တော်တို့မြန်မာနိုင်ငံမှာအခုတလောသတင်းတွေမှာတောက်လျှောက်တက်နေတဲ့တက်ငယ်မရင်းမှုဆိုတာမျိုးတွေလည်းတက်နေဒီလိုအခြေအနေမျိုးတွေကဒီလိုင်းသာဘက်မှာကြုံတွေ့ရသလားဆိုတာကျွန်တော်လိုင်းသာမျိုးနယ်မှာလည်းဒီတက်ငယ်မရင်းနေတဲ့ပတ်သက်ပြီးကြုံတွေ့ရပါတယ်ကျွန်တော်အခုသိထားတာမှာပဲအမှုနှစ်ခုရှိတယ်ပေါ့เนาะကျွန်တော်ကိုယ်စားလှယ်ရုံးကိုလာပြီးတော့
င်ပြထားတဲ့အရာရှိတယ်အဲ့ဒါကကျွန်တော်တို့ဒီ10ရက်ကွက်ကတမှုရယ်19ရက်ကွက်ကတမှုရယ်လောဒ2မှုရှိပါတယ်ဒါပေမဲ့အခုလောလောဆယ်မှာတော့တရားရုံးမှာတရားစွဲဆိုထားတဲ့အခြေအနေတော့ရောက်နေပါပြီပေါ့နော်ဒီတက်ငယ်မရိနာကျောင်းလှိုင်းသားမှာဆိုရင်ဒါကျွန်တော်ကိုယ်စားလှယ်ရုံးကိုတရားဝင်ကျောင်းချတာဒီ2မှုတော့ရှိတယ်ပေါ့နော်အခြားကျွန်တော်မသိတဲ့အပိုင်းတွေမှာလည်းရှိကောင်းရှိနိုင်ပါလိမ့်ရယ်နော်လောလောဆယ်ကျွန်တော်ကိုယ်စားလှယ်ရုံးတရားဝင်လာကျောင်းချတော့ဒီ2မှုရှိပါတယ်အဲတရားဥပဒေစိုးမှုအားနည်းတယ်ဆိုတော့လေအမျိုးသမီးတွေအတွက်ကောလုံခြုံစိတ်ချမှုရှိရဲ့လားဒီခိုးဆိုလူရက်တွေပေါ့เนาะဒီလိုမျိုးဈေးသွားလဲဆွဲကျိုးဆွဲသွားရင်တော့မှဆွဲကျိုးသတိထားရတယ်ဖုံပြောသွားရင်လည်းဖုံးဝင်သတိထားရတယ်လူတာလေအဲ့လိုမျိုးဖြက်ပြက်ပြီးတော့အဲ့ဒါတွေကိုအရန်ဟိုသွားကြီးလာကြီးမလွယ်ဘူးပေါ့เนาะအဲ့ဒါမျိုးတွေじゃညာကြီးညတာဆိုပို့ဆိုးတယ်အဲ့လိုမျိုးတွေဖြစ်နေကုံစင်းနှုတ်အချိန်နေရောတက်တယ်မောင်လေးအကုန်လုံးကိုတက်တာစံစည်းစီစည်းကြက်သွန်ရုပ်ကြီးအကုန်လုံးအစစရာပါးစည်းငါးစည်းရစအကုန်တက်တယ်ဒီစိတ်ရုံအလုတ်သမားကြီးနဲ့လေဟိုအန်တာမျိုးကြီးအများကြီးတိဆောက်တာလေးဆိုင်နေလေအဲ့တော့ဟိုအန်ဒီဆိုရင်လည်းအလုတ်သမားကြီးဆောင်ရွက်ပေးနေတာပေါ့အဲ့တော့ဆိုင်တာကရှိတဲ့ဒီစိတ်ယုံအလုတ်သမားကြီးရဲ့အခြေအနေကဘယ်လိုရှိတယ်သူတို့ဘာတွေကြုံတွေ့နေရတယ်ဆိုတာလေးတစ်ချက်လောက်ပြောပြလို့ရမှာခင်ဗျအပီးခဲ့တဲ့နာကစ်မုံတိုင်းတန်ခံပြီးတဲ့နောက်ပိုင်းမှာပြည်သူလူထုကဒီရန်ကုန်ကိုတက်ပြီးအလုတ်လုတ်တဲ့နေရာအနီးဆက်ဆုံးဆက်မှုဆုံးကဆိုင်တာရဆက်မှုဆုံးပဲအဲ့ဒီအတွက်ARI တိုင်းတိုင်းလုံးကရွှေပြောင်းလုံသမားတွေကလှိုင်သာယာဆက်မှုစုံမှာအစုတလို့ဘကွေးတိုင်းနဲ့ရခိုင်ပြည်နယ်ဘက်ကလုံသမားတွေကလည်းလှိုင်သာယာဆက်မှုစုံမှာပဲစုံပြီးတော့အလုလုကြအလုရှာကြရတာရှိတယ်။အပြင်ဆောင်နေမှာနေရတဲ့ဟာတွေဆိုလို့ရှိရင်အဆောင်ဈေးကလည်းဈေးအရန်ဈေးကြီးတယ်။ဟောကုန်ဈေးနှုန်းကလည်းဈေးကြီးတယ်။အဲ့ဒီအတွက်သူတို့ရတဲ့လုံအားကားနဲ့သူတို့ရဲ့နေထိုင်စရိတ်စားတောက်စရိတ်ကျန်းမာရေးစသည်ဖြင့်ပေါ့နော်လုံလောက်မြတ်တာမှုမရှိဒီမှာအစင်မပြေတဲ့ခါကျတော့သူကပြပကိုထွက်ပြီးအလုံးလုံးချင်းကြတယ်။အဲ့ဒီမှာလူကုန်ကူးတဲ့ပွဲစားတွေရဲ့ဒီအဓိကပေါ်တော့ဈေးကွက်ကလှိုင်းသာယာဖြစ်နေတာကတော့တော်တော်ဝမ်းနည်းစရာကောင်းပါပဲ။လှိုင်းသာယာမှာနေမယ်ဆိုဘလို့အခွင့်အရေးတွေရနိုင်မလဲ။ဘာကြီးအခွင့်အလန်းတွေရှိမလဲဆိုတာလေးသိချင်ပါတယ်။အဓိကတော့ကျွန်တော်တို့နေရတက်လာကြတဲ့ကျွန်တော်တို့ရဲ့ပြည်သူတွေအများစုကလှိုင်းသာကိုလာရင်အလုံးအကန်ရတော့လှိုင်းသာအများဆုံးပေးနိုင်တယ်။ဆိုင်ရောအလုံယုံတယုံတယုံကိုလူရာနဲ့ထောင်နဲ့ရှိပြီးတော့အလောက်ကအများဆုံးပေးနိုင်တဲ့မြို့နယ်တစ်ခုနောက်တစ်ခုကလိုင်းသာမြို့နယ်ဟာအခြေခံလူဒန်းစားအများဆုံးစုဝေးရာနေရာတစ်ခုဖြစ်တယ်စောစောကပြောသလိုဒီအဆောင်တွေပေါ်တယ်အဲ့ခါကျတော့အခုလာပဲမဲ့အခုချက်ချင်းကိုဒီအဆောင်ငားပြီးတော့နေနိုင်တဲ့အခွင့်အလန်းလေးတွေရှိတယ်အလုံးရှာနိုင်တဲ့အခွင့်အလန်းလေးတွေရှိတယ်ဆိုလိုင်းသာမှာဒီအခွင့်အလန်းတွေရှိတယ်အခုအချင်းကြီးကလှိုင်းသားရဆိုတာဘလူးမြူဆိုတာတော့သိပြီပေါ့နော်အနှစ်ချုပ်အနေနဲ့ဘာဖြစ်စေချင်းလဲလှိုင်းသားရဆိုကျွန်တော်လှိုင်းသားဖြစ်စေချင်တာတော့အဓိကတော့ဥစားပေါ့လုံချုံကြီးပေါ့စောစောပြောတယ်ပေါ့တွားရလာရင်မှစိတ်ချမ်းသာနဲ့တွားနိုင်အောင်ပေါ့အဓိကလုံချုံကြီးကတော့အရေးကြီးပါတယ်အဓိကအချက်ကဟုတ်ပါတယ်နော်ကျွန်တော်အနေနဲ့ကတော့ဘာဖြစ်စေလဲစေချင်လဲဆိုတော့ဒီအခုလက်ရှိလောက်ကိုင်းနေဆောင်ရွက်နေတဲ့အပေါ်မှာကျွန်တော်တို့လိုင်းသားရသူလိုင်းသားသားများကလည်းတက်ဆိုင်ရာတာဝန်ရှိတဲ့ပုံကောများနဲ့တူဥပပေါင်းဆောင်ရွက်ဖို့လိုပါတယ်ဘလို့လိုလဲဆိုတော့ကျွန်တော်တို့ဒီမြောင်းဖော်တာကအစအမိတ်သိမ့်တာကအစဒီတက်ဆိုင်ရာတာဝန်ရှိသူများနဲ့ဥပပေါင်းဆောင်ရွက်မှသာလျှင်ရေရှင်မှာနေရှင်စပွဲကောင်းတဲ့ကျွန်တော်တို့ရဲ့လိုင်းသားမျိုးနဲ့ဖြစ်လာမှာပါအမျိုးသမီးတယောက်အနေနဲ့ဒါဖြစ်စေချင်လဲဒီပြင်ကတော့ဘာမှမဖြစ်စေပါဘူးအကုန်လုံးလိုင်းသားမျိုးမှနေတဲ့လူတွေမှန်နေမြပေါ့နော်စိတ်ချမ်းသာကိုချမ်းသာလေးနဲ့ပဲနေစီခြင်းညာကိုတွေလည်းအဲ့ဒီတိုင်းပဲအဲ့လိုပဲနေခြင်းနေအခုကအကြောင်းအမျိုးမျိုးလေးတွေနဲ့ဆိုတော့လေနေရတာအသိပ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲ့လိုမျိုးလေးဖြစ်နေဟုတ်ဆရာဆင်ရောစောစောဟောဝင်းမောင်ပြောသလိုကိုတို့အနေနဲ့ကတော့ဒီဟာကဘယ်သူမှဆိုပေါ့နော်တဦးတယောက်တည်းလောက်တော့အောင်မြင်မှာမဟုတ်ဘူးအားလုံးလှိုင်းသားမှာရှိနေလို့လှိုင်းသားရမှာရှိနေပြည်သူတွေကိုကျွန်တော်ဌာနဆိုင်အဖွဲ့အစည်းတွေရောပေါ့နော်ကျွန်တော်လွတ်တော်ကိုယ်စားလှယ်ရောဟာကိစ္စတခုဘယ်ကိစ္စမှမဆိုဆောင်ရွက်ပြီဆိုရင်အားလုံးပူးပေါင်းဖို့လိုပါတယ်ကျွန်တော်တို့ကတော့ဗျာဟိုလွတ်တခါမှာတော့ပြည်သူတွေရဲ့အားကိုယူပြီးတော့ဗျာပြည်သူပူးပေါင်းပါဝင်မှလုပ်ဘယ်လုပ်ငန်းမဆိုအောင်မြင်မှာဖြစ်တဲ့တွေ့အောင်တော့ကျွန်တော်တို့ကရှေ့လုံးမဲ့လုပ်ငန်းစဉ်အားလုံးကိုပြည်သူတို့ချပြမယ်ပုံဝင်လေးချပြပြီးတော့ပြည်သူကဘယ်လိုလမ်းကြောင်းဘယ်လိုမျိုးဖြစ်စေချင်လဲကျွန်တော်မျိုးနဲ့အတွက်ပြည်သူကတင်ပြတဲ့ပြောဆိုတဲ့အရာတွေကိုကျွန်တော်မှတ်သားပြီးတော့ကျွန်တော်တို့ကတော့ဆက်လက်ပြီးတော့ဆွေးနွေးပြီးတော့ကျွန်တော်မျိုးနယ်ပေါ့နော်အားလုံးဌာနဆိုင်ရာအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ပြည်သူတွေတင်ပြချက်နေတဲ့ပေါင်းစပ်ညှိနှိုင်းပြီးတော့ကျွန်တော်တို့ကတော့ဆောင်ရွက်သွားမှာဖြစ်ပါတယ်နော်ဆရာမကြီးအနေနဲ့ဆရာဟုတ်ကဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုဒါပြည်တွင်းရင်းနှီးမြှုပ်နှံမှုလုပ်ငန်းရှင်တွေကနေပြီးတော့တိုးချဲ့ပြီးဆောင်ရွက်နေတဲ့အပိုင်းတွေလည်းရှိတာကိုလည်းကျွန်တော်တို့သိတယ်ဒါပေမဲ့
ီလိုမျိုးရင်းနှီးမြှုပ်နှံမှုအပေါ်မှာအလုံသမားတွေအပေါ်မှာဥပမာအခြေခံလစာကိုလုံလုံလောက်လောက်မပေးတာမျိုးလူအခွင့်အရေးချိုးဖောက်တာမျိုးတွေရှိနေမယ်ဆိုလို့ရှိရင်လှိုင်းသားရမျိုးကြီးဟာအေးချမ်းတရားနိုင်ပါမလားဒါဆိုလို့ရှိရင်လှိုင်းသားရမျိုးကြီးရဲ့ခိုးဆိုးနိုင်တွေကရောပို့ပြီးတော့ပေါ်မလာနိုင်ဘူးလားအဲ့တော့လှိုင်းသားရမျိုးကြီးတည်ငြိမ်အေးချမ်းဖို့ရာနဲ့တရားလှပဖို့ရာအစိုးရပြည်သူနဲ့ဝန်ထမ်းတွေနဲ့အားလုံးတောင်းယူပြီးတော့ဆောင်ရွက်ပေးဖို့ရာလိုအပ်ပါတယ်လို့ကျွန်မပြောချင်ပါတယ်ဟုတ်ပါတယ်လောက်ဆိုရင်လှိုင်းသာမျိုးဆိုတာတကယ်တရားလားမတရားလားဘလို့အချိန်နေရှိသလဲဆိုတော့ခုဟိုဒီအစည်းအဝေးကြီးမဲ့ပြည်သူတွေလည်းဒီလောက်ဆိုရင်တော့ကျဉ်းကျုံသဘောပေါက်လောက်ပြီးထင်ပါတယ်နော်ဟုတ်ကဲ့အဲ့ဒါကျေးဇူးတင်ပါတယ်ကလုံငန်းမကြီးဘူးသူကလုံငန်းမကြီးတော့ဒီမှာပဲလုံငန်းကြီးတယ်ဒီမှာပြီးတော့ဒါလိုပဲဟာလေဘာလို့ဘလောက်ရရဲ့ဘယ်နေရာဘာလို့ရင်ဘာအဆင်ပြေဆိုရဲအကြောင်းတို့ကိုကအဲ့နဲ့ဒီရံရောက်တာမကြီးအဲ့ဟောဖောင်းမသွားရံသမီးရလူတက်လာလေဒီကြောက်လေလုံငန်းအသိအရှင်ဒီခါရီလိုမရှိဘူးဆာရုံနဲ့ဒီအဆောင်ဘူးနဲ့ဒါပဲရှင်ကျွန်တော်တို့ရက်ရည်စီလူကြီးလုံကြုံကြီးတော့ပဲရတော့မှာပေါ့ဒီကြိုင်နေလို့ကြောက်တယ်လို့လို့ပြောသူကလုံနေရေးချမ်းမရည်ညီမှာပေါ့မဟုတ်ဘူးအဲ့ဒါမောင်ကောင်းရေးကူမကူရရတဲ့မြို့ခဏလေးခဏခဏလေးခဏလေးနေဦးလို့ကူရရတော့ကြီးရမို့လို့သာကကူရရကဘာကြီးသားလဲနေချက်ရကြီးသားလဲမူလမူကျိုးကျိုးသူထင်ရတယ်တို့တယ်တမိုးတယ်လောက်တော့ဒါပဲကြီးဘာကဘာကနေသူ့ရိုက်သူ့ရိုက်ပါအကြီး
နင်းနဲ့ဆောင်ကြီးတော့စိတ်ကြီးညှုပ်တာပေါ့ကိုနေကြီးတော့မနေရဘူးပေါ့စိတ်ကြီးညှုပ်တယ်လို့တခြားရွှေရောင်ဆိုကိုမရွှေလို့ဆင်ပြေကိုလည်းဆောင်ရဲ့စည်းကမ်းကိုလည်းကြံရဘူးကိုမနေရမကြည့်ဘူးဒီစည်းကမ်းလိုက်လာတော့ကိုစိတ်ကြီးညှုပ်တာပေါ့စိတ်ကြီးညှုပ်လို့လည်းနေရကိုမှမရှိဘူးကိုကခုလဲလဲလောက်လာတယ်ကောင်လဲလဲပဲကြောင်းငါလေမလဲရောကိုလောက်ချင်တယ်ကိုလည်းကိုပြန်လောက်ချင်လောက်ချင်ပြန်တယ်ကိုမှတုံနိုင်ရင်အင်အားလည်းမရှိဘူးလူငားလည်းမရှိငွေငားလည်းမရှိဘူးခုဆိုငွေငားဓာတ်တော့ကဒီထဲမှာဟိုပြန်နဲ့ပြန်ချင်တော့ပြန်ချင်ရင်လည်းပြန်သွားလို့လည်းအိမ်မငုတ်တော့ပဲလုံးဝမရှိဘူး။လုံးဝရှိပြန်လို့လေခုနကရွှေနဲ့ကြီးတဲ့လူတော့မယ်လုပ်တည်။ကိုယ်သက်ရည်နဲ့ကိုယ်မလုပ်နိုင်ဘူး။ပါပါလေ။ပါပါ။ဟင်?ပါပါလေ။ဒီဟုတ်တယ်။ကိုကျွန်တော်တို့ရောက်ဒီတိုင်းမှာလဲတဲ့လုပ်နေလူမင်းသားဆိုရင်ကျွန်တော်လုပ်တဲ့ပအဝင်းကျင်မှာဆိုရင်ကုန်လဲလိုက်ကြီး။ကုလာမဲ့ဒီကြမှာမိဘဝယ်ဟာကျဲဟာပြီးပါတော့။မကောင်းတဲ့အကြောင်းနဲ့ပါဘာလို့မကောင်းလဲလို့မေးစရာရှိတယ်။ကျောင်းဒီစီဝိုင်းသုံးများတယ်။ဟိုတုန်းကပြောမှစလို့ရှိရင်တပီကြီးရမှာတပီတော့ရင်ခုနှစ်ပြီးသုံးနေတာ။အဲ့တုန်းက။တပီသုံးဆိုတော့ဒီကဟိုတုန်းနဲ့ဒီကပုံမြင့်။ခုကဟိုတုန်းကပြောရမှစတပီမှအဲ့တဲ့အိမ်မှ50 60ကြီးရ။ခုဆိုရင်တထောင်ခွဲနှစ်ကောင်အဲ့လိုကြီးရ။ဒီအဲ့ဒါမှဒီကတော့ပဲချာအော်ကျိုးစိုးပါပါတခါလည်းပြီးတယ်မပြီးနှစ်ခါတော့အောင်ကြာဟဲ့ဟေးကျိုးစိုးပါပါနှစ်ခါတော့အောင်ကြာနှစ်ခါတော့အောင်ကြာမှအဲ့လေလေအပင်ကအနီးပြန်ရနီးပြန်ရတယ်ကိုလူတော့မှန်းလို့မရဘူးလူထွက်တော့ကိုပဲရအဲ့ဒီကိုကတော့ကောင်းကျင်တော့ဒူပါမဟုတ်လားစိတ်ပြည့်တော့တယ်ဒူပါဦးတို့အမိနဲ့ဘာလို့ရှားလို့ရအောင်ဘာမှလို့ရှားလို့မရဘူးမဟုတ်လားသူများမူကားတော့ကိုရတော့မယ ကတည်းကပြခဲ့တာကတော့လှိုင်းသာမျိုးနယ်ကကြောတခင်းစာနေရာလေးမှာနေထိုင်နေရတဲ့မိသားစုဘဝတွေရဲ့အကြောင်းတစ်ဖက်မှာ6ရက်နေဝင်မိုးချုပ်အလုံးလုံးနေရတဲ့စက်ရုံဝန်ထမ်းတွေရဲ့အကြောင်းကိုတက်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျနောက်လာမယ့်တို့ပြတို့မြေအစီအစဉ်တွေမှာလည်းမတူကွဲပြားတဲ့လူနေမှုဘဝတွေအကြောင်းကိုတင်ဆက်ပေးသွားမယ်ကျွန်တော်တို့ရဲ့တို့ပြတို့မြေအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ဝနာဆွေပါ